ရှင်တုံးစံကတော့မိုးကုတ်ပေါက်ပေါက်ပါပဲ။ပေါက်ပေါက်ကရန်ကုန်စလာတဲ့ကမိတ်ကဆန်နီစီကိုသူကတပည့်နိုင်နေမမှုနဲ့အတူတူကြီးပြင်းခဲ့တာပါပေါက်ပေါက်ကပေါက်ပေါက်စလာတော့18ကျော်19ပဲရှိသေးတယ်။မိုးပဲမိတ်ကလို့စားပေးဝတ်တာမြောက်ပေးပြီးတော့သူကမို့ငကိုရဲရလေ gifted ပါသူပါလေသူ့မှာအရေးချင်းငကိုရဲရှိပြီးသားသူကမိတ်ကပ်ကပညာတော်ပြီးသားဒါပေမဲ့သူကပြန်မှဆူတောင်းလိုက်ပြီဆိုလို့ရှိရင်သူကဘာဆူတောင်းလို့ဆိုရင် model ဖြစ်ရပါလို့ model လည်းသူကဖြစ်ချင်သေးတယ်နောက်တခါ designer ဖြစ်ရပါလို့အဲ make up တော်နေတော့သူ့ဆရာကလည်းသူ့တပည့်ထဲမှာအတော်ဆုံးဆင်းထဲမှာသူ့ထားတာပါနော်မိုးမျက်နှာကိုဟိုတပည့်အတိုင်းပေးမကန်ဘူးဒါပေမဲ့မိုးကပေါက်တော့ပေးကန်တယ်အဲ့တော့ကမမို့အဲ့ဒီကမမို့ပြက်ကလေးအင်းကြီးတို့ပေါပေါက်ကအိုင်ဒီယာပဲအမြဲပေးခဲ့တာမမီဆန်းတော့အစောက်တည်းရှာဖွေရပေါ့နော်နောက်ကျတော့ပေါပေါက်ကဒါလေးလုပ်ရင်ကမ္ဘာတူတော့အဲ့စပင်းနေပိုင်ဆိုလဲအဲ့တုန်းကသူမမို့ညှက်ပေးတာပါသူမို့ချီကျူးတာလေစလာတော့မမို့မြူသားအင်္ဂလိပ်ရှင်းပြောနေတော့အရန်သဘောကျတယ်မမို့တာဆရာမနိုင်နှဆောင်မြင်ပေါ့နော်ဘလို့မှတင်မြန်သူကအားချပြီးတော့သူအင်္ဂလိပ်စာအရန်အောင်သင်တယ်ပြီးတော့အီတလီပြင်သက်ပတ်ကိုသူသွားတယ်သူကငကိုရဲ့ gifted ဖြစ်နေတဲ့အပြင်ကိုဒီလိုပညာတွေရှာဖွေလိုက်တဲ့အခါကျတော့သူမဆုံးခန်းနိုင်ဘူးဒါပေမဲ့နောက်တစ်ခုကသူရက်တန်လည်းမနေဘူးအခုတည်းလည်းသူရှာဖွေတယ်အခုတည်းလည်းသူသွားတယ်ကျောင်းနဲ့တက်တယ်အခုတည်းလည်းပညာယူတယ်နောက်ခါသူကသူရှာဖွေပြီးတော့သူကသူပြန်တီထွင်တာပေါ့နော်အဲ့တော့သူကဘယ်တော့မှရက်တန်နေမှာမဟုတ်ဘယ်တော့မှလည်းယူနေမှာမဟုတ်ဘယ်တော့မှလည်းထက်နေမှာမဟုတ်သူဆရာကသူများခုခေါ်ပြီးယူတာပဲတခုသူစိတ်ညစ်ရတယ်